လူစုလူဝေးဖြစ်စေမဲ့ဘာသာရေးပွဲတော်တွေကိုမဖြစ်မနေလုပ်မယ်ဆိုရင်တော့အချင်းချင်းမီလုပ်ဖို့ဘာသာရေးခေါင်းဆောင်တွေကိုဒီကနေ့မှာသာသနာရေးဝန်ကြီးဌာနကခေါ်ယူညွှန်ကြားမှုတွေပြုလုပ်ထားလိုက်ပါပြီ။ဖျားကြောင်တွေနဲ့ပလီတွေသာသနိကအဆောင်တွေမှာနေ့စဉ်ဝေးပြမှုတွေကိုမပိတ်ပင်ဘူးဆိုပေမဲ့ကျမ်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေကိုလိုက်နာပြီးဆောင်ရွက်ဖို့ညွှန်ကြားခ
ভিতর সিনে বলে পারে ওকে এলো তুরু জোরা গারো কি এ পোয়লা নি পাদাই পোয়লা গুরো মলং মনি আগু বে লফু বো নো আজে জং লফু নো পিরো দি জামাই মনি চালা আটক করে সিনে সিকান নি টাই লফু বো নি এ এলো সিজে উইথ দেম লে পাতে লু লে বে তরো পেপে নি নো মিছি বু ইয়া এলো তুরু বা জোলে সরু শি এই লেসি গুরো বা রো ইয়া রো পো দি জামাই মনি চালা আটক করে ဟုတ်ပါလိမ့်တယ်လို့ပုံစံတော့ဟုတ်တော့ပြောတယ်သူသာသနာရဲ့တုံတင်ချက်အရာကလက်စည်းတာဆိုတာငါကျင်ဝတ်မကျူခင်တဲ့လက်စည်းရတဲ့ဘာလုံးလို့လဲလက်စည်းရတဲ့ဆိုတဲ့အလေးထားတာရှိပြီလားဟုတ်ကဲ့ပါခင်ဗျာဟုတ်အဲ့ဒါရှိတော့ဘာပြဿနာတက်လဲဆိုတော့သူ့ရဲ့အတိုင်းပဲကျွန်တော်တို့စိတ်ကျွန်တော်တန်ဆယ်မှုဖရာဝတ်ကျူတယ်အဲ့ဒါမတိုင်းပဲရုပ်ကိုတန်ဆယ်အောင်လုပ်ရတဲ့ကြီ
6ခုအတွက်ကတာဝန်ဒီပေးတယ်ပလီတွေမှာအဲ့ဒီတာဝန်ဒီမသုံးဖို့ပြည်နယ်သက်ဘွားတွေမသုံးဖို့ကိုကျွန်တော်တို့လုပ်နေပြီးတော့တ िश ူးတွေထုတ်ပေးတယ်နော်နောက်တစ်ခုကကျွန်တော်ဝတ်ကျူဆောင်တွေထဲမှာကော်စောတွေကအကောင်းစားကြီးရှိတယ်လေဆိုတော့ကော်စောကနေပြီးတော့ကဒီအားဒီယောဂါလေးပါဖြစ်တာမဟုတ်ဘူး body fluid ကဖြစ်တာကိုအဲ့တော့ကော်စောမှာအဲ့ဒီလိုအပေါ်လေးတွေအဆက်ကလေးတွေကကြာသွားရင်ဘယ်လို့မှသိမှာမဟုတ်အဲ့တော့ကျွန်တော်ကော်စောတွေအားလုံးကိုထုတ်ပြီးတော့သမန္တလေးမှာလို့ဝတ်ကျူမှာပေါ့နော်အီမာနွေလနှစ်ချင်းအသင်းတော်ကြီးကလည်း COVID-19 ရောဂါပိုမပြန့်ပွားစေဖို့ဒီကနေ့မတ်လ16ရက်နေ့ကနေပြီးတော့ဧပြီလ30ရက်နေ့ထိအသင်းတော်ကိုပိတ်ထားမယ်လို့ကြေညာချက်တစ်စောင်ထုတ်ပြန်ထားပါတယ်။ဒါ့အပြင်အခြားသောဘာသာရေးအဖွဲ့အစည်းတွေကလည်းလူစုလူဝေးဖြစ်စေမဲ့ဝတ်ပြုဆုတောင်းတာတွေဘာသာရေးပွဲတော်တွေကိုမပြုလုပ်ဖို့ပြင်ဆင်နေကြပါပြီခင်ဗျာ။